ဒီကနေ့ခေတ်မှာဘုန်းကြီးတို့တွေနားမယောင်ကြဖို့အရေးကြီးတယ်ဘုန်းကြီးတို့ငယ်ငယ်တုန်းကလည်းဟာဒီမန္တလေးမှာပဲမှတ်မိသေးတယ်မျက်စိအထူးကိုဆရာဝန်တယောက်ကိုသွားပြသူကဗုဒ္ဓဘာသာမဟုတ်ဘူးဘာသာခြားဘုန်းကြီးတို့ကငယ်သေးတော့ဘာသာတရားအကြောင်းလည်းကောင်းအောင်မသိသေးဘူးပေါ့နော်သူကဘာတွေပြောတော့ဆိုလောကမှာဖရာဆိုတာတဆူတည်းပဲရှိတယ်သူပြောလို့တဲ့ဖရာဂေါတမဗုဒ္ဓကိုပြောတာမဟုတ်ဘူးနော်ကဘာမှာဖရာဆိုတာတဆူတည်းပဲရှိတယ်သူတို့ပြောချင်တဲ့ဖရာဘာလို့ဆိုဂေါဆိုတဲ့ဖရာပဲပေါ့အဲ့ဒီဂေါဆိုတဲ့ဖရာကိုမြင်ဘူးတဲ့ပုဂ္ဂိုလ်ဘူးမှမရှိဘူးနော်အဲ့ဒီဖရာကလည်းတခါမှသူတို့ကိုတရားဟောတာလည်းမရှိဘူးအေးတဆင့်ကနေပြီးတော့ဘုရားသခင်ကပြောတယ်ဘုရားသခင်ကပြောတယ်ကဲဘုရားသခင်ကပြောတာဘယ်သူကြားသလဲလို့မေးလို့ရှိရင်ဘယ်သူမှကြားတဲ့လူမရှိဘူးเนาะအစစ်စစ်ပြောလာတာနောက်ဆုံးမှာဘာမှမရှိတော့ဘဲနဲ့ဟိုထိုးဒီဟိုလက်ညှိုးထိုးဒီလက်ထိုးနဲ့နောက်ဆုံးကြတော့မရှိတဲ့လမ်းကြောင်းပေါ်ရောက်သွားတာပဲတရားခံလက်သက်ရှာမရတဲ့ရှာမရတဲ့လမ်းကြောင်းပေါ်ရောက်သွားတာပဲဘယ်တော့မှမဆုံးနိုင်တဲ့အစဉ်အဆက်ကြီးတစ်ခုကိုပဲပြောမယ်ဘယ်သူမှသိတာမဟုတ်ဘူးဘုန်းကြီးတို့တွေကိုးကွယ်နေကြတဲ့ဘုရားမြတ်စွာဆိုတာဒါမျိုးမဟုတ်ဘူးလေလူသားတွေကတရားကျင့်ပြီးတော့ထူးထူးခြားခြားအသိဉာဏ်တွေရလို့မှန်ကန်တဲ့လင်းစဉ်တစ်ခုကိုချမှတ်ပြီးဒုက္ခအဆုံးသတ်ရေးကိုဟောပြောတာအဲ့တော့ယုံကြည်စိတ်ချသူပြောတာလည်းမဟုတ်ကိုပြောတာလည်းမဟုတ်မြတ်စွာဘုရားသခင်ကိုရောမြတ်ကအတိအကျဟောတာရှိတယ်လေတယံအဘိညာသစ္စိကတဝပဝေဒေမိကိုယ်တိုင်သိပြီးတော့ကိုယ်တိုင်လက်တွေ့ကျင့်သုံးပြီးတော့မှအတွေ့အကြုံတိုင်းဟောပြောတာပါတဲ့အစဉ်လာ tradition ကိုဟောပြောတာလည်းမဟုတ်ဘူးစာအုပ်ထဲပါလို့ဟောတာလည်းမဟုတ်ဘူးစိတ်ကူးပြီးတော့အကြံရလို့ဟောတာလည်းမဟုတ်ဘူးတဲ့ဟောတဆင့်စကားဘယ်တမန်ကပြောလို့ဆိုတာမျိုးလည်းမပါဘူးဒီထဲမှာနော်အဲ့တော့လက်တွေ့ကျင့်သုံးတယ်မြတ်စွာဘုရားကိုယ်တိုင်ကိုယ်ကအာမခံချက်ပေးတယ်လေဒီတရားတွေဟာတဲ့ငါဟောတဲ့အတိုင်းလိုက်နာကျင့်သုံးမယ်ဆိုရင်တန်ဋိဋ္ဌိကောမင်းတို့ကိုယ်တိုင်သိနိုင်တယ်လို့ဆိုတာဒီတဲ့ကောင်းတဲ့ guarantee ဘယ်မှာရှိမလဲပေါ့ကိုယ်တိုင်လုပ်ကြည့်ရင်ကိုယ်တိုင်ရတယ်ဆိုတာ guarantee ရှိတာပဲပေါ့တော့အဲ့ဒါကြောင့်မို့ဒီသာသနာကိုနေယာနိကသာသနာလို့ခေါ်တာတခါတလေအတန်တူတာတွေအခုခေတ်မှာတော်တော်များတယ်သူကလည်းသာသနာငါလည်းသာသနာသူကလည်းသာသနာရေးငါလည်းသာသနာရေးနော်သူကလည်းဖယားငါလည်းဖယားဆိုတာတူတူပါပဲလို့ပြောလို့လည်းပြောတယ်ဩဥပုသ်ဆောင်တယ်ဆိုသူလည်းဥပုသ်ဆောင်တယ်ကိုယ်လည်းဥပုသ်ဆောင်ဘုန်းကြီးတို့တွေတတိထားရမှာကအတန်တူပေမဲ့လို့အဆန်တူရလားဆိုတာကိုတတိထားဖို့လိုတယ်ပေါ့အတန်ကတော့တူလိမ့်မယ်သူကလည်းကမ္မထာအထုတ်တယ်ကိုယ်ကလည်းကမ္မထာအထုတ်သူကလည်းပရိစိတ်ပဲကိုယ်ကလည်းပရိစိတ်သူကလည်းဖယားကုံတော်ပွားတယ်ကိုယ်ကလည်းဖယားကုံတော်ပွားတယ်ဟောတေချာကြည့်ရင်တမ္မာမသိတဲ့ပုဂ္ဂိုလ်တွေကတော့ဘာသာတရားအတူတူပဲလို့ဒီလိုသွားထင်အမတမကွဲပြားခြားနာမှုတွေအခြေခံကွဲပြားခြားနာမှုမသိလို့ရှိရင်ရောရောင်ပြီးတော့ဘာသာတရားဆိုတာအတူတူပါပဲလို့လုံးတဲ့ထဲမှာဟာဟုတ်နိုးနိုးလို့ထင်ပြီးတော့သွားလုံးပြီးလို့ရှိရင်ဒုက္ခတွေရောက်တယ်အဲ့တော့လုံးဝမတူဘူးအနှစ်သာရပိုင်းကိုကြည့်ရမယ်လုံးဝမတူဥပုသ်ဆောင်တာလေးတစ်ခုပဲကြည့်လေဥပုသ်ဆောင်တာလေးပဲတစ်ခုကြည့်ဘုန်းကြီးတို့ဟောထားတာရှိတယ်ဥပုသ်ဆောင်ခြင်းအဓိပ္ပာယ်ဆိုတာအရင်ကဟောထားဘူးတယ်အဲ့ဒီဥပုသ်ဆောင်တယ်ဆိုတာကအမတန်မှကွာခြားတယ်ဗုဒ္ဓဘာသာတွေဥပုသ်ဆောင်တယ်ဆိုတာကိုချင်းတရားနဲ့နေထိုင်ခြင်းလို့အဓိပ္ပာယ်ရကိုချင်းတရားကိုကျင့်သုံးပြီးနေထိုင်ခြင်းလို့ဥပုသ်အစာမစားရုံတက်တက်မဟုတ်ဘူးလူတွေကညနေစာထမင်းမစားတာလေးကိုဥပုသ်လို့ထင်နေတာနော်ခိုးစားနေဘယ်လိုလုပ်အဲ့တော့
ညနေစာလေးဥပုပ်မစားတာကိုဥပုပ်ခေါ်တာမဟုတ်ဘူးနော်ကိုစောင့်တည်ထားတဲ့ကိုချင်းတရားကိုယ့်ရဲ့ဘောင်းတောင်းလောက်ထားတာပေါ့လေထိတ်ထန်ထားတာဒီကနေ့ဖြင့်ငါဘာမလုပ်ဘူးဘာမလုပ်ဘူးဘာလုပ်တာကရှောင်မယ်ဆိုတဲ့အဲ့ဒီရှောင်ကျင်တဲ့အချက်တွေကိုလိုက်ကြည့်ရှစ်ပါးသီလဥပုပ်ဆောင်ထားတယ်ဆိုတော့လိုက်ကြည့်ဒီကနေ့သူများတဲ့တတ်ချင်းမှရှောင်မယ်သူများဥစ္စာခိုးခြင်းမှရှောင်မယ်မမြတ်သောမေရုံခြင်းမှရှောင်မယ်ဆိုတဲ့ဒီကျင့်စဉ်တွေကိုလိုက်ကြည့်မယ်လို့ဆိုလို့ရှိရင်ယ ahanan ပုဂ္ဂိုလ်တွေကျင့်တဲ့အကျင့်နေတာတွေကတာမန်ပုဂ္ဂိုလ်တွေကျင့်မှုခက်တယ်လေအဲ့ဒါလို့ယ ahanan တွေကျင့်တဲ့အကျင့်မျိုးကိုဒီကနေ့တရက်တာလေးတို့တွေကျင့်လိုက်ရပြီဆိုတဲ့ဟာဘလောက်မွန်မြတ်တယ်လဲတစ်သက်လုံးမလုံးနိုင်တော့မှတရက်လောက်လုံးလိုက်တယ်ဆိုတာအလွန်မွန်မြတ်တယ်လေအေးအစာငတ်ခံရုံတက်တဲ့ဥပုသ်ဆောင်တာမဟုတ်ဘူးအစာမစားဘူးဆိုတာဟာဘုရားဘာသာရေးအစာမစားဘူးဆိုတာအငတ်ခံတာမဟုတ်ဘူးမနဲ့မှဝါအောင်စားထားတာ12နာရီဟိုဘက်မစားဘူးဆိုတာဘာတော့မအိတ်ချင်တော့ဘူးအစာအတွက်အလုံးမရှုပ်တော့ဘူးအလုံးမရှုပ်တော့ဘာလို့တုံးတရားနှလုံးသွင်းနိုင်တယ်ပို့ပြီးတော့စိတ်แท้ကစိတ်ရဲ့အညစ်အကြေးတွေကိုတန်ရှင်းအောင်လုပ်နိုင်တယ်။ဩတရားနှလုံးသွင်းခြင်းဖြင့်စိတ်ထဲမှာဖြစ်ပေါ်လာတဲ့စိတ်ရဲ့အညစ်အကြေးတွေကိုတန်ရှင်းရေးလုပ်အဲ့ဒါဟာတကယ်ဥပုပ်ရဲ့အနှစ်သာရ။အဲ့တော့သူလည်းဥပုပ်ဆောင်တယ်ကိုယ်လည်းဥပုပ်ဆောင်တယ်ပြောမယ်ဆိုလို့ရှိရင်အနှစ်သာရချင်းတူရလားတိုက်ချိပေါ့။အဲ့မတူဘူးဆိုလို့ရှိရင်အတန်သာတူတာ။အဲ့ဒါကြောင့်မို့လို့သာသနာတော်မှာဒီဗုဒ္ဓမြတ်စွာရဲ့သာသနာကိုနေယနိကသာသနာလို့ခေါ်တယ်။လှုပ်ရင်လှုပ်တဲ့အတိုင်းဖြစ်တဲ့သာသနာ။အဲ့ဒါကြောင့်မို့လို့ကိုယ့်ရဲ့သာသနာရဲ့အနှစ်သာရကိုသိဖို့အမြဲတမ်းအရေးကြီးတယ်ပေါ့။အနုမို့ဆိုလို့ရှိရင်အနှစ်သာရကိုမသိလို့ရှိရင်ဒီကနေ့ခေတ်မှာဘာသာတရားတွေရောရောင်ပြီးတော့ဟိုလူကလည်းဒါဒီလူကလည်းဒါဆိုဟုတ်လို့ထင်နေထားကြတယ်ပေါ့။မတူဘူးသူတို့မှလည်းဖရာရှိတယ်သူတို့မှလည်းတရားရှိတယ်သူတို့မှလည်းတန်ခါရှိတယ်ဘုန်းကြီးရှိတယ်နဲ့ဆိုပြီးတော့ဟုတ်ကလားအေးတူလားလို့ဆိုရင်အလွန်ကွာခြားတယ်အနှစ်သာရချင်းဒါကြောင့်မို့လို့အတန်တူပြီးတော့ဒီလိုအနှစ်သာရချင်းမတူတဲ့အခြေအနေတွေကိုအခုမှပြောပြရတာမဟုတ်ဘူးမြတ်စွာဘုရားလက်ထက်ကလည်းပဲဒီလိုပဲတို့လည်းတူတူပါပဲလို့ပြောတဲ့ဟာတွေအများကြီးရှိတယ်ကောင်းပြီနော်ဘာလို့လဲဆိုတော့ကျွန်တော်အမြဲတမ်းဗုဒ္ဓဘာသာတရားကိုနားထောင်ပါတယ်ခရိယန်ဘာသာဖြစ်ပေမဲ့ကျွန်တော်ဗုဒ္ဓဘာသာတရားကိုနားထောင်ပါတယ်ဘာကြောင့်နားထောင်တာလဲဆိုတော့အတူယူစရာရှိတာကိုယူတယ်ပယ်တဲ့နာကိုပယ်တယ်မှတ်တဲ့နာကိုမှတ်တယ်ပေါ့နော်ဒါပါပဲအဲ့တော့ကျွန်တော်ပြောချင်တာကဒီမှာကျွန်တော်ကျမ်းစာဘာရေးထားလဲဆိုအသင်ဒီတဲ့လူဒါနကိုပေးသောအခါထင်ရှားစေခြင်းငါလက်ရဘက်၌ပြုမိကိုလက်ဝဲရဘက်၌မသိစေနှင့်မထင်ရှားစေသောအရာကိုမြင်သောအရာဒီကနေ့ခေတ်မှာအကျိုးအသင်တို့အကျိုးကိုထင်ရှားစေဘုန်းကြီးတို့တွေနားမယောင်ကြဖို့အရေးကြီးတယ်ဆိုလိုချင်တာကဘုန်းကြီးတို့ငယ်ငယ်တုန်းကလည်းလူဒါနလုပ်တယ်ဆိုတာသူများသိပါရိမန္တလေးမှာပဲမှတ်မိသေးတယ်တန်ချက်ဆက် lost peter မျက်စိအထူးကိုဆရာဝန်တယောက်ကိုတော့ပြအမှန်တော့သူကဗုဒ္ဓဘာသာမဟုတ်ဘူးဘာသာချရှိပါသေးတယ်အလူရှင်မပြောင်းမန္တတိုင်ကိုငယ်သေးတော့မလို့ဘူးဘာသာတရားအကြောင်းလဲကောင်းအောင်မသိသေးဘူးကိုကောင်းတာလောက်တာကိုသူကဘာတွေပြောတာဆိုသိစရာမလိုလောကမှာဖျားဆိုတာအဓိကကမိမိဒီဘာသာသူပြောလို့တဲ့ဖျားကောရမဗုဒ္ဓပြောတာမဟုတ်ရှိတယ်လေဆိုတာကိုဒါကိုကျွန်တော်ကဘာမှာဖျားဆိုတာတဆူလည်းပဲရှိတယ်သူတို့ပြောချင်တဲ့ဖျားဘာလို့ရှင်နဲ့ဒါပြီးဝင်လာတာသူကဘာပြောလဲဆိုအဲ့ဒီခေါ်ဆိုတဲ့ဖျားကိုမြင်ဘူးတဲ့ပုဂ္ဂိုလ်ဘူးမှမရှိဒါပေမဲ့အကြောင်းမူကားတဲ့သူတို့ဒီအဲ့ဒီဖျားကလည်းတစ်ခါမှသူတို့ကိုတရားဟောတာလည်းမရှိဘူးကျေးဇူးတော်ကိုကြီးမှတ်တဆင့်ကနေပြီးတော့ဘုရားသခင်ကပြောတယ်ဘုရားသခင်ကပြောတယ်ကဲဘုရားသခင်ကပြောတာဘယ်သူကြားသလဲလို့မေးလို့ရှိရင်ဘယ်သူမှကြားတဲ့လူမရှိဘူးလောကကဘာမြေပေါ်မှာအစစ်စစ်ပြောလာတာဘုရားမရှိဘူးနောက်ဆုံးမှာပြောလို့ရှိရင်ဘာမှမရှိတော့ဘဲနဲ့
ဟိုထိုးဒီဟိုလက်ညှိုးထိုးဒီလက်နဲ့ထိုးနဲ့နောက်ဆုံးကြတော့မရှိတဲ့လမ်းကြောင်းပေါ်ရောက်ပါတာမရိုင်းတာလည်းမဟုတ်ဘူးတရားခံလက်သက်ရှာမရတဲ့ရှာမရတဲ့လမ်းကြောင်းပေါ်ရောက်လွယ်လွယ်လေးနဲ့လူတွေသဘောပေါက်အောင်ကျွန်တော်ဘယ်တော့မှမဆုံးနိုင်တဲ့အစစ်အဆက်ကြီးတစ်ခုကိုပဲပြောဘယ်သူမှသိတာမဟုတ်ဘူးရှိအောင်ဆောင်လက်နေလူမိုက်ဘုန်းကြီးတို့တွေကိုးကွယ်နေကြတဲ့ဘုရားမြတ်စွာဒါမျိုးမဟုတ်ဘူးလေဘုရားဤကုံတို့ကိုလူသားတွေကတရားကျင့်ပြီးတော့ထူးထူးခြားခြားအသိဉာဏ်တွေရလို့မှန်ကန်တဲ့လင်းစဉ်တစ်ခုကိုချမှတ်ပြီးဒုက္ခအဆုံးသတ်ရေးကိုဟောပြောတာကျွန်တော်ဟာငယ်စဉ်ကာလကအဲ့တော့ယုံကြည်စိတ်ချသူပြောတာမလားဒါပေမဲ့ကျွန်တော်ဘုရားဘာသာဝင်ဆိုပေမဲ့မြတ်စွာဘုရားသခင်ကိုရောမြတ်ကအတိအကျဟောတာရှိတယ်လေအကြောင်းအရာကိုအကုန်တော့နားမလည်တယံအဘိညာသစ္စိကတောပဝေဒေမိဒါပေမဲ့ကိုယ်တိုင်သိပြီးတော့ကိုယ်တိုင်လက်တွေ့ကျင့်သုံးပြီးတော့မှအတွေ့အကြုံတိုင်းကိုယ်လည်းမပုတ်ခတ်ပါဘူးဟောပြောတာပါမဝေဖန်လည်းမဝေဖန်ပါဘူးသူဖခင်ကအစဉ်လာ tradition ကိုဟောပြောတာမဟုတ်ဘူးစာအုပ်ထဲပါလို့ဟောတာလည်းမဟုတ်ဘူးစိတ်ကူးပြီးတော့အကြံရလို့ဟောတာလည်းမဟုတ်ဘူးဒေါက်တာတို့ဘာတို့ဖြစ်တယ်ဆိုတဲ့ပုံကိုယ်ကြီးကတဆစ်စကားဘယ်တမန်ကပြောလို့ဆိုတာမျိုးလည်းမပါဘူးဒီထဲမှာနော်ကိုယ့်ရဲ့အဲ့တော့လက်တွေ့ကျင့်သုံးတယ်မြတ်စွာဘုရားကိုယ်တိုင်ကိုယ်ကအမခံချက်ပေးတယ်ဒီတရားတွေဟာတဲ့ငါဟောတဲ့အတိုင်းလိုက်နာကျင့်သုံးပါဆိုတန်ဋိဋ္ဌိကောမင်းတို့ကိုယ်တိုင်သိနိုင်တယ်လို့ဆိုတာဗျာဒီတဲ့ကောင်းတဲ့ guarantee ပဲမှရှိတယ်ဒီမှာတော့ဗာပြောထားတယ်ကိုယ်တိုင်လုပ်ကြည့်ကိုယ်တိုင်ရတယ်ဆိုတာ guarantee ရှိတာပဲပေါ့ထဲမှာဟောပြောပြသည်အဲ့ဒါကြောင့်မို့ဒီသာသနာကိုနေယာနိကသာသနာလို့ခေါ်တာဖြစ်ကြ၏ငါမတပါးတလေအတန်တူတာတွေခုခေတ်မှာတော်တော်များငါမတပါးအခြားသူကလည်းသာသနာငါလည်းသာသနာသူကလည်းသာသနာရေးငါလည်းသာသနာရေးဦးမြငါမသိတဲ့သူကလည်းဖယားငါလည်းဖယားဆိုတာတူတူပါပဲလို့ပြောလို့လည်းပြောတယ်ကျန်တဲ့ဖယားဆိုတာဥပုသ်ဆောင်တယ်သူလည်းဥပုသ်ဆောင်တယ်ကိုလည်းဥပုသ်ဆောင်အဲ့တော့ဘုန်းကြီးတို့တွေတတိထားရမှာအတန်တူပေမဲ့လို့အဆန်တူရလားဆိုတာကိုတတိထားဖို့နော်ဒီမှာကတော့အတန်ကတော့တူလိမ့်မယ်သူကလည်းကမ္မထာအထုတ်တယ်ကိုကလည်းကမ္မထာသူကလည်းပရိစိတ်ကိုကလည်းပရိစိတ်သူကလည်းဖရာကုံတော်ပွားတယ်ကိုကလည်းဖရာကုံတော်ငါမငါတပါးတဲ့ကျက်စားလေတခြားကြည့်ရင်တမ္မာမသိတဲ့ပုဂ္ဂိုလ်တွေကတော့ဘာသာတရားအတူတူပဲလို့ဒီလိုသွားမရှိပဲခင်းချင်းလေခါသိတော့အမှန်တမ်းကွဲပြားခြားနာမှုတွေအခြေခံကွဲပြားခြားနာမှုမသိလို့ရှိရင်တပါးမြေဝေါ်ကိုရောရောင်ပြီးတော့ဘာသာတရားဆိုတာအတူတူပါပဲလို့လုံးတဲ့ငါတပါးတဲ့ကကျက်စားလေလို့ထင်ပြီးတော့သွားလုံးပြီးလို့ရှိရင်ဒုက္ခတွေရတယ်ဒါဖျားကဒါကျမ်းစာအဲ့တော့လုံးဝမတူအနှစ်သာရပိုင်းကိုကြည့်ရမယ်လုံးဝမတူအခြားသောဘာသာတွေမှာဆောင်တာလေးတစ်ခုပဲကြည့်လေဒီကျမ်းစာကဘယ်ကရဥပုသ်ဆောင်တာလေးပဲတစ်ခုဘုရားဘာသာမှာဆိုလဲဖျားဟောဘုန်းကြီးတို့ဟောထားတာရှိတယ်ဥပုသ်ဆောင်ခြင်းအဓိပ္ပာယ်ဒေါက်တာနန္ဒပြီးဝေသာပြောနေတာကအမီးမလွတ်ကြီးမလွတ်အဲ့ဒီဥပုသ်ဆောင်တယ်ဆိုတာကိုကသူကိုယ်တိုင်ရောဂေါရမမြတ်စွာဘုရားမြင်ခဲ့ဘူးသလားဘုရားဘာသာတွေဥပုသ်ဆောင်တယ်ဆိုတာကိုချင်းတရားနဲ့နေထိုင်ခြင်းလို့သူလည်းမတွေ့ဘူးပါဘူးကျွန်တော်လည်းမမြင်ဘူးကိုချင်းတရားကိုကျင့်သုံးပြီးနေထိုင်ခြင်းလို့ဘုရားသခင်ဆိုတာအစာမစားရုံတက်တက်မဟုတ်ဘူးတမန်ကညနေစာထမင်းမစားတာလေးကိုဥပုပ်လို့ထင်တယ်ဒီထဲမှာသူပြောထားတယ်ဥပုပ်နေ့နဲ့ပတ်သက်ခိုးစားနေမလို့ဥပုပ်နေ့ကိုသန့်ရှင်းစေခြင်းကထိုနေ့ရက်ကိုအောင်အဲ့တော့ညနေစာလေးဥပုပ်မစားတာကိုဥပုပ်ခေါ်တာမဟုတ်ဘူးတထမနေ့ရက်သည်ကိုစောင့်တည်ထားတဲ့ကိုချင်းတရားကိုရဲ့ဖြစ်ဤဘောင်းတောင်းလောက်ထားတာပေါ့ထိတ်ထန်တာဒီကနေ့ပြင်မှာဘာမလုပ်ဘူးဘာမလုပ်ဘူးဘာလုပ်တာကရှောင်းနေဆိုတဲ့အဲ့ဒီရှောင်းတင်တဲ့အချက်တွေကိုလိုက်ကြည့်ဗုဒ္ဓဘာသာရှစ်ပါးသီလမှာတော့ဥပုသ်ဆောင်ထားတယ်ဆိုတော့လိုက်ကြည့်ဒီကနေ့သူများတဲ့တတ်ချင်းမှရှောင်းမယ်သူများဥစ္စာခိုးခြင်းမှရှောင်းမယ်မမြတ်သောကေရုံခြင်းမှရှောင်းမယ်ဆိုတဲ့ဒီကျင့်စဉ်တွေကိုလိုက်ကြည့်မယ်လို့ဆိုလို့ရှိရင်ဉာဏ်ပုဂ္ဂိုလ်တွေကျင့်တဲ့အကျင့်တွေဘာသာတရားကိုစီကိုက်အစီပူတယ်စီကိုက်တယ်တမန်ပုဂ္ဂိုလ်တွေကျင့်မှုခက်တယ်လေပြောရမယ်ဆိုရင်ကျွန်တော်တို့အဲ့ဒါလိုယဟနာတွေကျင့်တဲ့အကျင့်မျိုးကိုဒီကနေ့တရက်တာလေးတို့တွေကျင့်လိုက်ရပြီဆိုတဲ့ဘယ်လောက်မောမြတ်တယ်လဲကို6ရက်ဖန်ဆင်းနေတလုံးမလုံးနိုင်တော့မှတရက်တော့လုံးလိုက်တယ်ဆိုတာအလွန်မောမြတ်တယ်ရှိတယ်ဆိုတာသိတာလေဘာကြောင့်သိတာလဲအစာငတ်ခံရုံတက်တဲ့ဥပုသ်ဆောင်တာမဟုတ်ဘူးကိုကြောင့်နဲ့ငါဣသီလမျိုးသားတို့ဤအသီးနေနိုင်စာကြမှာသက်ဖြစ်မြည်ကြောင်းဘုရားဘာသာတွေအစာမစားဘူးဆိုတာအငတ်ခန္ဓာမဟုတ်ဘူးမနဲ့မှာဝအောင်စားထားတာသမုဒ္ဒရာကို12နာရီဟိုဘက်မစားဘူးဆိုတာပါတော့မအိတ်ချင်တော့ဘူးအ
အစာအတွက်အလုံးမရှုပ်တော့ဘူး ကဲ အလုံးမရှုပ်တော့ဘာလို့တရားနှလုံးသွင်းနိုင်တယ်ပို့ပြီးတော့စိတ်ထဲကစိတ်ရဲ့အညစ်အကြေးတွေကိုတန်ရှင်းအောင်လုပ်နိုင်တယ် ဘုရားဘာသာပဲဖြစ်စေ တရားနှလုံးသွင်းခြင်းဖြင့်စိတ်ထဲမှာဖြစ်ပေါ်လာတဲ့စိတ်ရဲ့အညစ်အကြေးတွေကိုတန်ရှင်းရေးလုပ် သွားမေးကြည့်ပါ အဲ့ဒါ တကယ်ဥပုပ်ရဲ့ပဲရှိပါတယ် အဲ့တော့သူလည်းဥပုပ်ဆောင်တယ်ကိုယ်လည်းဥပုပ်ဆောင်တယ်ပြောမယ်ဆိုလို့ရှိရင်အနှစ်သာရချင်းတူရလားတိုက်ချိပေါ့ ဒါပေမဲ့ မတူဘူးဆိုလို့ရှိရင်အတန်တာတူတာ တရားပြတာလည်းမတွေ့ဘူး အဲ့ဒါကြောင့်မို့လို့သာသနာတော်မှာဒီဘုရားမြတ်စွာရဲ့သာသနာနေယနိကသာသနာလို့ခေါ်တယ်လို့ရင်လို့တဲ့အတိုင်းဖြစ်တဲ့သာသနာ ပြောထားတဲ့စကားတွေကို အဲ့ဒါကြောင့်မို့လို့ကိုယ့်ရဲ့သာသနာရဲ့အနှစ်သာရကိုသိဖို့အမြဲတမ်းမှအရေးကြီးတယ်ပေါ့အဲ့တော့မို့ဆိုလို့ရှိရင်အနှစ်သာရကိုမသိလို့ရှိရင်ဒီကနေ့ခေတ်မှာ ဒီလိုမျိုးအကြောင်းအရာ ဘာသာတရားတွေရောရောင်ပြီးတော့ဟိုလူကလည်းဒါဒီလူကလည်းဒါဆိုဟုတ်လို့ထင်နေတာ ပညာတတ်တွေအနေနဲ့ရေးနိုင်မလား မတူဘူးသူတို့မှလည်းဖျားရှိတယ်သူတို့မှလည်းတရားရှိတယ်သူတို့မှလည်းတန်ခါရှိတယ်ဘုန်းကြီးရှိတယ်နဲ့ဆိုပြီးတော့ဟုတ်ကလား ပြောတဲ့အခါမှာကျွန်တော်လက်တွေ့ပြပါ အေတူလားလို့ဆိုရင်အလုံးကွာခြားတယ်နှစ်သာရ မျက်စိနဲ့မမြင်နိုင်သောဘုရားရှိတယ်တဲ့နော် အတန်တူပြီးတော့ မျက်စိနဲ့မမြင် ဒီလိုအနှစ်သာရချင်းမတူတဲ့အခြေအနေတွေကို ဖန်ဆင်းရှင်ကကျွန်တော်တို့လူတွေမမြင်နိုင် ပြောပြရ ဘာကြောင့်မမြင်ရလဲ မြတ်စွာဘုရားလက်ထက်ကလည်းပဲဒီလိုပဲတို့လည်းတူပါပဲလို့ပြောတဲ့ဟာအများကြီး တွေ့ရတယ်ဘုရားသခင်ကိုတွေ့ရတယ်အာရနဲ့အေဝအပြစ်မလုံမိတိုင်မှာဘုရားသခင်နဲ့အမေရန်ထိတွေ့ပြီးစကားပြောလို့ရတယ်နောက်ပိုင်းဘုရားသခင်နဲ့ဘုရားသခင်ကပြညတ်ထားတာကိုကျွန်တော်တို့စီမှာရှိပါတယ်ဗုဒ္ဓဘာသာမှာပြောရင်တော့ဝိနည်းပေါ့နော်သီလလို့ပြောမှာပေါ့နော်ဗုဒ္ဓခရစ်ယာန်ဘာသာမှာသုံးလုံးတဲ့စကားမှာကွာလိမ့်မယ်ဘာတစ်ခါလေကြတော့ဗုဒ္ဓဘာသာမှာကပြညတ်တော်လို့ပြောသီလလို့ပြောတယ်နော်ဝိနည်းလို့ပြောတယ်ဒါပေမဲ့ခရစ်ယာန်ဘာသာမှာလည်းဝိနည်းဆိုတဲ့စကားလုံးတွေရှိပါတယ်ဝိနည်းဆိုတာကထုံးလန်းစင်လာလောက်ရမယ့်အရာကိုဝိနည်းလို့ခရစ်ယာန်ဘာသာမှာပြောတာဖြစ်ပါတယ်ပညာတော်ကပညာတော်သတ်ပဲဖြစ်ပါတယ် Every new watch is like a new piece of art. It has a different story to tell. မရောင်ကြဖို့အရေးကြီးတယ် ဒီထဲမှာကျွန်တော် Very interesting things about watches. On the one hand, you have a high precision device, and the other thing is they have to be hand finished, which is very related to arts and crafts. You have these two worlds in one watch, both the aesthetical aspect of it and the mechanical aspect of it. ငယ်သေးတော့အသာတရားကြောင့်လည်းကောင်းအောင်သိ လက် တယ် ပတ်နိုင်သလုံးဒီသူ့ရဲ့ သူကဘာတွေပြောတော့ Here we are in our Amazon, in our premises in La Chaux-de-Fonds, where we manufacture all our watches. သူပြောလို့တဲ့ဘုရား Father and Son ဂေါရမဘု refers ရား to John Arnold, who was one of the biggest and most importantက watch ဘာ makers မှာ ever ဘုရား lived. ဆို He invented a lot of technical သူ solutions တို့ပြော still ချင် in တဲ့ use ဘု today. ရားဘာ The aim of the modern company to innovate and to continue his အဲ့ဒီ legacy ဂေါ with ဆိုတဲ့ဘုရား contemporary ကို new ယူတဲ့ manner. ပုဂ္ဂိုလ်ဘူးမှမရှိ The idea is really to continue the အဲ့ဒီ story ဘုရားက to လည်း repeat ဒီ it. ခါမှသူတို့ကိုတရားဟောတာ First, with the design team, we designed how the watch တ should ဆ look င့် like. ကနေပြီးတော့ Size it should ဘု have ရားသ the ခင်က thickness. ပြောတယ် You ဘု have ရား to သ have a ခင် kind က of ပြောတယ် mechanical ဘု harmony ရားသ in a ခင် good က looking ပြောတာ watch. ဘယ်သူကြားတယ်လဲလို့ We မေး want လို့ to ရှိ be ရင် happy with the new ကျွန်တော် communication တို့ and ကြား so တယ် the လို့ watch မ is ရှိ something ဘူး new. နော် Then we create This is basically the the inner works which will make the aesthetic happen. ဘာလို့လဲ ဘာ The မှ first မ thing ရှိ you have တော့ to ဘူး do လေ is to order the right ဟို material ဒီဟိုလက် because we ညိုး use a ထိုး lot of ဒီလက် different နဲ့ materials ထိုး into နေနောက် mechanical ဆုံးပြန် engineering, going from brass over steel up to titanium or gold, and you need a ပေ specific ခံ material လက် for သက် every ရှာ different မ part ရ of တဲ့ it. ရှာမရတဲ့ ရဲ့ အကြောင်း ခရိယံ ကြော ဘာ င့် သာ ပါ ဘုရားရဲ့ ပဲ ကျမ်းစာမှာပညာရှိ ဘယ်တော့မှမဆုံးနိုင်တဲ့အစဉ် Once you have the raw material, you start making the components. စီတော်ပြိဿံဤရုပ်ထုတို့ ဘု We န်း have ကြီးတို့ different တွေ kind of ကို raw ယ်ွယ် materials ကြ going တဲ့ to ဒီ different လို workshops for depending on the part you want to make. ဒါကြောင့် If you want to do Without work it, at a they high are level, you need extremely Tudu-chaja and specifically Astinya trained people. Magana We have Lense more than 30 different job descriptions, purely different education, and you find these educations, these training only in this religion, because nowhere else in the world you need such kind of knowledge. ခရိယံဘာသာအနေနဲ့ကြည့်နေ အ ဆို တိအကျဟောတာ Working ရှိ with တယ် tiny parts is a challenge because tiny parts means very small tolerances. We are working in micron tolerances, so you cannot do anything without good tooling. ဒါကြောင့်ခရိယံဘာသာ We have in-house a tool-making department which makes from the little screwdrivers the watchmaker needs up to a stamping tool which takes months of တို့က development. ခရိယံဘာသာတရားကို like တိုက် စာအုပ်ထဲပါလို့ The ဟော reason တာ why လည်း we မ do ဟုတ် our ဘူး tooling in-house because we cannot master it, and not mastering the part you want to produce.
Once all the paths are cut with machinery, the gold will be cleaned. Submitted to quality control, he decides if the part is good enough to continue to go on decoration work. Of traditional movement decoration applied from Geneva stripe, satin, finish, depending on the components. The mechanical watch we buy today is not the leading technology anymore, it's really craft and art. You are not racing for technological breakthrough, you are more racing for making more spectacular watches. You build a very different relation to a mechanical watch than you do to an electronic device, because the day you buy it, you know that the next one will come and that you will swap it to get you a better one. With a mechanical watch, it's really the object as a physical object of all the handwork which make it special and unique. That makes, I think, a big difference to something more on the electronic side. Once these parts have been decorated, they are quality checked again to see if the decoration hasn't affected the functional aspect of it. That's always the trick. You have to decorate but not to deteriorate the part. They go to the reassembled in specific workshop axes on the wheel, and once all these parts have been pre-assembled, they arrive to the watchmaker who does the final assembly. The watchmaker gets all the little parts in little boxes. First they take the main plate, which is the base when everything gets built on, adding the wheels which are all on axes, different ridges, holding all different wheels in place. You have to add all the winding mechanism because you want to be able to wind your put a dial on it, and you put hands. And one of the last things we add always at the end is the escapement, which is basically the heart of any mechanical watch. It's also what you hear when you listen to the mechanical watch. You hear the tick-tock. It's a very fast dial. You can see and hear the watch. Starting from the simple beating, it's a long process going to a highly accurate mechanical watch. You cannot just put the parts together and expect the watch to tell perfect time. We are checking the watches for 600 hours on different vibration on other machines to get really sure that everything is okay. You don't see it when you put it together, but when you move the watch, it kind of fired off the movement. This process is incredibly long, but this is what the complexity of such a mechanical device requires. Once you solve that, you most of the time perceived like time capsule. It's really something which are still being today as it used to be for the last centuries. But it's nice, I think, also for people to be able to buy something which has always existed and then probably will always exist as a form of art. Every new watch is like a new piece of art. It has a different story to tell. It's a very interesting thing about watches. On the one hand, you have a high precision device, and the other thing is they have to be hand finished, which is very related to arts and crafts. You have these two worlds in one watch, both the aesthetic aspect of it and the mechanical aspect of it. Here we are at Adlan Son, our premises in La Chaux-de-Fonds, where we manufacture all our watches. Adlan Son refers to John Arnold, who was one of the biggest and most important watchmaker ever lived. He invented a lot of technical solutions still in use today. The aim of the modern company to innovate and to continue its legacy, but in a contemporary new manner. The idea is really to continue the story more than to repeating it.
the design team design how the watch should look like. The size it should have, the thickness, you have to have a kind of mechanical harmony. Good looking on it. And when we are happy to remove complications and we think the watch has something rules, then we create basically the inner works which will make the aesthetic happen. The first thing you have to do is to order the right material, because we use a lot of different materials into mechanical movement, from brass over steel up to titanium or gold, and we use a specific material for every different part of it. လက်ညိုးနဲ့ပြောပြရတော့ဘူးမြတ်စွာဘုရားလက်ထက်ကဘုရားကျမ်းစာ Once you have the raw material, you start making the components. We have different kind of raw materials going to different workshops for depending on the part you want to make. For you to do watchmaking at super high level, you need extremely skilled and specifically trained people. We have more than 30 different job description, purely different education, and you find these educations, these training only in this region, because nowhere else in the world you need such kind of know-how. Working with tiny parts is a challenge because tiny parts make very small tolerances. We are working in micron tolerances, so we cannot do anything more to them. We have in-house tool-making equipment which makes from the little screwdrivers watchmaking to a stamping tool which takes months of development. Every course of the reason why we do the tooling in house, because if you're not mastering your tools, you're not mastering the instrument. Once the parts are cut with the quality control, we decide it's probably good enough to continue to the decoration workshop. Now so much. Different kind of traditional decoration applied from Geneva stripes, satin finish, depending on the component. It's a mechanical watch device today, it's not a leading technology, it's really craft and art. You are not racing for technological breakthrough, you are more racing for making more spectacular watches. Build a very different relation to a mechanical watch than you do to an electronic device. Because the day you buy it, you know that the next one will come and that you will swap it to get the better one. With a mechanical watch, it's really the object as a physical object of handwork which makes it special and unique. That makes, I think, a big difference to something more on the electronic side. Once these parts have been decorated, they are quality checked again to see if the decoration hasn't affected the functional aspect of it. That's always a bit of a trick. You have to decorate but not to deteriorate the part. They go to be pre-assembled in a specific workshop before going into the watchmaker. Sets, tradition, main plates, put axes on all these parts have been pre-assembled. They arrive to the watchmaker and does the final assembly. Take the main plate, which is the base on everything gets built on, adding the wheels which are all the axes, different bridges holding all different wheels. You have to add all the winding mechanism because you want to be able to wind watch. Put a dial on it, on the hands. And one last thing which we add on at the end is the escapement, which is basically the heart of any mechanical watch. It's also what you want to use to tic-tac. It's the very first time you will see a real watch move. Starting from the simple beating, it's a long process going to a highly accurate mechanical watch. You can just put the parts together and expect the watch to have perfect time. We are checking the watches for 600 hours on different vibrations to get really sure that everything is okay. Can be just a little tiny dust, you don't see it when you put it together, but when you move the watch, it kind of falls off the movement. This process will be pretty long, but this is what the complexity of such mechanical device case, which will protect the movement, you add the brass, and you have a watch. Watches are most of the time you see
received at the time, it's really something which are still held today as it used to be for the last century. And it's nice, I think, also for people to be able to buy something which has always existed and then probably will always exist as a form of art. အဲ့ဒီဥပုသ်ဆောင်တယ်ဆိုတာကိုကမတော်တစ်ခေါက်တော့ပြောတာပါအမှန်တမ်းခွာချတယ်ဒါပေမဲ့စနစ်ဘုရားဘာသာတွေဥပုသ်ဆောင်တယ်ဆိုတာပြောတာဘူးကိုချင်းတရားနဲ့နေထိုင်ခြင်းဘာသာတရားမှာရှုပ်ထွေးခြင်းရဲ့အကြောင်းရင်းကိုချင်းတရားကိုကျင့်သုံးပြီးနေထိုင်ခြင်းလို့ကိုများလို့အစာမစားရုံတက်တက်မဟုတ်ဘူးလူတွေကညနေစာထမင်းမစားတာလေးကိုဥပုသ်လို့ထင်နေတာသူများဘာသာတရားလိုက်ပြီးတော့ပုတ်ခါခိုးစားနေဘယ်လိုလုပ်ပြီးတော့အမျိုးဆောင်အမျိုးဘာသာသာသနာညနေစာလေးဥပုသ်မစားတာကိုဥပုသ်ခေါ်တာမဟုတ်ဘူးဆောင်ရှောက်တဲ့ပုဂ္ဂိုလ်နာမည်တော်တည်ထားတဲ့ကိုချင်းတရားကိုယ့်ရဲ့ပြောချင်တာဘောင်းတောင်းလောက်ထားတာထိတ်ထန်တာဒီကနေ့ဖြစ်တာဘာမလုပ်ဘူးဘာမလုပ်ဘူးဘာလုပ်တာကရှောင်းမယ်ဆိုတော့ပြောတော့အခုကျွန်တော်နေတဲ့တိုက်ခန်းရှောင်းခြင်းနဲ့အချက်တွေလိုက်ကြည့်အပြင်ဘက်ကနေကြည့်လို့ရှိရင်ကျွန်တော်နေတဲ့တိုက်ခန်းကအပြင်ဘက်ကနေကြည့်လို့ဆောင်ထားတယ်ဆိုတော့လိုက်ကြည့်တယ်ဆိုတော့ကျွန်တော်တို့မြန်မာပြည်တဲ့တတ်ချင်းမှရှောင်းမယ်သူများဥစ္စာကိုခြင်းမှရှောင်းမယ်မမြတ်တော့မေတော့ခြင်းမှရှောင်းမယ်ဆိုတဲ့အထက်ထဲမှာဝင်ကြည့်လိုက်ရင်တော့လိုက်ကြည့်တယ်လို့ဆိုလို့ရှိရင်ရဟနာပုဂ္ဂိုလ်တွေချက်နဲ့အချက်နေတာအပြင်ဘန်းကနေပြီးတော့ကြည့်ပြီးတော့အိမ်တလုံးတာမန်ပုဂ္ဂိုလ်တွေချက်မှုခက်တယ်လေဝင်မကြည့်တဲ့အခါအိမ်တလုံးအဲ့ဒါလို့ရဟနာတွေချက်နဲ့အချက်မျိုးဒီကနေ့တရက်တာလေးဒုတွေချက်ရရပြီဆိုတဲ့ဘယ်လောက်မှမြတ်တယ်လေသူကလုံးချင်းတစ်လုံးမလုံးနိုင်တော့မှတရက်လောက်လုံးလိုက်တယ်ဆိုတာအလုံးမမြတ်တယ်စောင်းနေလို့မဟုတ်ဘူးပေါ့နော်အတွဲရတယ်မဟုတ်ဘူးအေးအစာငတ်ခံရုံတက်တက်ဥပ္ပဆောင်တာဟုတ်ဘူးလေးခန်းရှိတယ်လေးခန်းကျွန်တော်နေတာအစာမစားဘူးဆိုတာဘက်ကတချမ်းပေါ့နော်ဘုရားဘာသာရေးအစာမစားဘူးဆိုတာအငတ်ခန္ဓာမဟုတ်ဘူးမနဲ့မှာဝါအောင်စားထားတာဘာနဲ့တူလဲဆိုတော့ကျွန်တော်12နာရီဟိုဘက်မစားဘူးဆိုတာဘာလို့မြန်မာပြည်မှာရှိနေတဲ့သင်္ချိုင်းကူနဲ့ပဲအစာအတွက်အလုံးမရှုပ်တော့ဘူးနေချင်းစရာအလုံးမရှုပ်တော့ဘာလို့တရားနှလုံးသွင်းနိုင်တယ်ပို့ပြီးတော့စိတ်ထဲကအထက်ထဲမှာဘယ်လိုပုံစံရှိလဲဆိုတော့တန်ရှင်းအောင်လုပ်နိုင်တယ်ပြောချင်တာကတရားနှလုံးသွင်းခြင်းဖြစ်စိတ်ထဲမှာဖြစ်ပေါ်လာတဲ့စိတ်ရဲ့အညစ်အကြေးတွေတန်ရှင်းလုပ်ပြီးလားအဲ့ဒါတကယ်ဥပုသ်ရဲ့အဲ့တော့ဒေါက်တာနန္ဒဘိဝေသာအဲ့တော့သူလည်းဥပုသ်ဆောင်တယ်ကိုလည်းဥပုသ်ဆောင်တယ်ပြောမယ်ဆိုလို့ရှိရင်အနှစ်သာရချင်းတူရလားတိုက်ချီပေါ့ဘယ်တော့မှစမ်းကျင်တာမတူဘူးဆိုလို့ရှိရင်အတန်သာတူတာလူတယောက်ကိုကျွန်တော်စမ်းကျင်အဲ့ဒါကြောင့်မလို့သာသနာတော်မှာဒီဘုရားမြတ်စွာရဲ့သာသနာကိုနေယနိကသာသနာလို့မျိုးသူကတစ်ဖက်သက်ဆိုလို့ရင်လှုပ်တဲ့အတိုင်းဖြစ်တဲ့သာသနာအတွင်းကြကြနားမလည်ဘဲနဲ့ဝေဖန်ပြီးတော့ပြောတဲ့ကိုယ့်ရဲ့သာသနာရဲ့အနှစ်သာရကိုသိဖို့ရှင်းတယ်လူတွေကိုအနုမို့ဆိုလို့ရှိရင်အနှစ်သာရကိုမသိလို့ရှိရင်ဒီကနေ့ခေတ်မှာလို့လည်းမဟုတ်ဘူးဘာသာတရားတွေရောရောင်ပြီးတော့ဟိုလူကလည်းဒါဒီလူကလည်းဒါဆိုဟုတ်လို့ထင်နေတာကြအတွင်းကြကြမတူဘူးသူတို့မှလည်းဖျားရှိတယ်သူတို့မှလည်းတရားရှိတယ်သူတို့မှလည်းသံဃာရှိတယ်ဘုန်းကြီးရှိတယ်နဲ့ဆိုပြီးတော့ဟုတ်ကဲ့မှန်လိလာယုံနဲ့မရပါဘူးအေးတူလားလို့ဆိုရင်အလွန်ကွာခြားတယ်နှစ်သာရလိလာတဲ့အချိန်မှာဒါကြောင့်မို့လို့ခရိယံဘာသာရဲ့ကျမ်းစာအတန်တူပြီးတော့ပိုင်းနဲ့တစ်ပိုင်းဒီလိုအနှစ်သာရချင်းမတူတဲ့အခြေအနေတွေကိုကပောက်ဦးကျမ်းကနေဗျာဒိကျမ်းထီအောင်ခောက်တစ်ထောင်ပြောပြရတာခောက်တစ်သန်းထီအောင်ဆောက်ပြလက်ထက်ကလည်းပဲဒီလိုပဲဘာလို့နားမလဲတူတူပါပဲလို့ပြောတဲ့ဟာတွေအများကြီးရှိပြောတဲ့အကြောင်းအရာဒီဟိုနေရာတစ်ပိုက်ဒီနေရာတစ်ပိုက်ဟိုနေရာတစ်စုဒီနေရာဟိုနေရာတစ်ကြောင်းဒီနေရာတစ်ကြောင်းပြောတဲ့အတွက်ကြောင့်တခြားသောဘာသာတွေနဲ့မတူဘူးခရိယံဘာသာတရားကိုတော်ယုံတန်ယုံအဆင့်နဲ့လိုက်လို့မမီဘူးကျွန်တော်တော့မှဒီခရိယံဘာသာတရားကိုကျမ်းစာကိုကျွန်တော်လေ့လာခဲ့တာကျွန်တော်ကျမ်းစာကြောင်းတက်တယ်ပြီးတဲ့နောက်ပိုင်းမှာဘယ်လိုလိလာလဲဆိုတာအခြေခံလောက်ရပြီဆိုတာ ਨੇ နားလေလာတယ်နားလေတော့နောက်ပိုင်းကိုကသူစံစာဖတ်တယ်နားလေတယ်ဖိုင်ရင်နဲ့အော်ဒီကျမ်းကတော့ဒီလိုပြောတာပဲစာအုပ်ပေါ်မှာရေးမှထားလိုက်တယ်နောက်တစ်ခါဖတ်အော်ဒီအကြောင်းအရာလေးကဒီလိုပြောတာပဲဒါတွေကိုတူညီမှုကိုဆက်ဆက်မှုရှိအောင်ပြန်ပြီးတော့ယူရတာဖြစ်တယ်ခရိယံဘာသာတရားကိုသမာကပောက်ကျမ်းကနေပြရိကျမ်းထီအောင်အခေါက်ပေါင်းတန်းနဲ့ချီအောင်